보험하자 비디오 리리고 지주 앞에 자리 니고 미안합니다. 디니로 세시연이의 문학기마야 리리고 딘셋 비로 마피 바래. 그래서 저는 오브라마 우종이 내지 아메 슬루지노 바이아미니 이때네 자문이 된 다음만 자다마 피두 사치크나 브리가로 약간 아시네마 시려운가 아치니의 자다마 보아 아싸마로 자문이네 아시네 이때네 급대인 하오비두 바마디사가 리게구 이바래 루디아 피게 장포인하 다래드리마 그나브리의 보롱 자다마 보아구로 아시네 이때마 사딩게라 피라죠. 에리치마로아스네디마마디사가나우단마보만보트어겐야니데그자드마디아올레피케바레아스네디에보트어그자드마비두마디사가가로아디엔룽에그자드마리그나브리보마냐스와아디엔유베게라레피데룩스그나브리가푼수타라바그나브리가로아스네디가니니타랑세차오쿠니마트어과괴라피비아쿠즈루제노바야뮤니마아디가가바아까운종 동망자드마리르가디아오피예디라네나레피바레다비엔두와바야뮤니아디두와코나사가바그자비제마동자드쿠비트윈유베타네나피루 자문이로 나이가 어딘지 되도록 개고 나가마 아타야메 그사마디아오베 실라나이나와 아쿠젠 아다나사 레니유에 그나브리가로 2017년마 보로그나마 보아가네 아나유비로 아스네디의 아카데미 매니저비 실라니게레 마디사카가로 라강 그사마 보아의 아사마디게고 이이빠레 루디아오 피데 수비로 푼수 타게라바 그나브리가로 데블리아 트람유네 표수 게야마로 레진간 시즌이 마스루진어 마디사카 두보마디게고 그유사비로 젠젠 덴덴 레진 빌리시 장네 အချိန်တည်းဟာအားထုတ်ရမယ့်အချိန်တွေဖြစ်တာကြောင့်လေ့ကျင့်ကဏ္ဍတွေမှာဆလို့ရှင်တော့သူ့ကိုညံ့ညာတရာဆက်ဆံလေးမရှိဘဲတကယ်ကိုကောင်းမွန်အောင်လို့ပြုပြင်ပေးလေရှိတယ်လို့ဆိုခဲ့တာပါဒါပြင်ကဏ္ဍကမာဒီဆက်ကလည်းကောင်းပုံမှာတော့အကောင်းဆုံးလူသားတယောက်ဖြစ်ကြောင်းနဲ့အခုလိုမျိုးသူ့ရဲ့ဘဝဟာဒီလိုမျိုးဖြစ်ခဲ့ရတာဟာအစင်းနဲ့မှာမာဒီဆက်ကရဲ့တင်ကြားပေးမှုတွေကြောင့်လို့
베니아가 라비로 나가마 블루 루미우 피친 레스라리고 아메리안 리친 비니장 표수 기라바 다빈 아스네디마로 라공아 우지하레레콘 아자야레그자마리가 디아피장 표수 기바레 잉글리가로 우지네 두트웨그자군 야보주라가 에이메르쿠루 피케비메 아스네디마로 우지네 두트웨그자비로 မနက်ခင်းညမှာဆိုလို့ရှင်ね လက်ဖက်ရည်အတူတောက်ခဲ့ရတဲ့အချိန်ကြီးက ၎င်းရဲ့ဘဝမှာတော့မမေ့နိုင်စရာအချိန်ကြီးဆိုပြီးတော့လည်းပြောဆိုခဲ့ပါသေးတယ်။ အစနေ့အသင်းမှာပွဲထွက်ကစားခွင့်ရခဲ့ပြီးနောက်ထပ်၄နှစ်အကြာမှာတော့ဂျာမနီကလပ်ဖြစ်တဲ့ဝါရာဘရီမင်အသင်းကိုအလိုပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့ခဲ့ပါတယ်။ဝါရာဘရီမင်အသင်းနဲ့အတူဘွန်ဒက်လီဂါပြိုင်ပွဲမှာတော့ 29.2%ကိုအထိတွင်းယူပေးထားနိုင်ခဲ့တဲ့ကစားသမားလည်းဖြစ်ပါတယ်။ဝါရာဘရီမင်အသင်းမှာတစ်နှစ်အကြာပြီးနောက်ပိုင်းမှာတော့ဘိုင်ယန်မြူးနစ်အသင်းကတော့၎င်းကို 2019-2020အရာဒီမှာတော့အငှားနဲ့စာချုပ်ချုပ်ဆိုခဲ့ပြီး အခုဆိုလိုချင်တော့ဘိုင်ယန်မြူးနစ်အသင်းမှာအရေးပါတဲ့ကစားသမားတယောက်ဖြစ်ပွဲထွက်ခွင့်ရရှိနေပြီလေဖြစ်ပါတယ်။ပြီးခဲ့တဲ့ချန်ပီယံလိဂ်ပွဲစဉ်မှာစပါးအသင်းနဲ့ပွဲစဉ်တို့ကလည်ဘိုင်ယန်မြူးနစ်အသင်းဟာစပါးအသင်းကို 9-9နဲ့အနိုင်ရရှိခဲ့တဲ့နေရာမှာတော့ကနာဘရီရဲ့ခြေစွမ်းတွေကအံ့ဩစရာကောင်းလောက်အောင်ကိုဘိုင်ယန်မြူးနစ်အသင်းအတွက်ဆန်းဆောင်ပေးနိုင်ခဲ့တာပါ။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလိုချင်တော့ PSG နဲ့ဘရာဇီးလ်ရဲ့တိုက်စစ်ကစားသမားဖြစ်သူနေမာကတော့အခုလက်ရှိဘောလုံးဘွဲတွေပြန်လဲစတင်နေပြီဖြစ်တဲ့ကြောင့်ချန်ပီယံလိဂ်ပြိုင်ပွဲကိုရှင်ပြိုင်မှုတွေလကောင်းကအဆင်သင့်ဖြစ်နေပြီလို့ပြောဆိုလိုက်တဲ့သတင်းမှာကိုရိုနာဗိုင်းရောဂါမဲ့လာတဲ့ကဘောလုံးဘွဲတွေရွှေ့ဆိုင်းခဲ့ရတဲ့နေရာမှာပြင်သစ်လိဂ်ဘွဲစဉ်တွေလည်းပါခဲ့တာဖြစ်ပေမဲ့ပြီးခဲ့တဲ့နေ့တွေကတော့ပြ
ဒီကနေ့ဒီမှာတော့ပြည်ကြီးတင်ဟာလာမယ့်ချန်ပီယံလိပ်ပြိုင်ပွဲတွေကိုပြန်လဲရှင်ပြိုင်သွားမှာဖြစ်တယ်လို့ပြောဆိုခဲ့တာလည်းဖြစ်ပါတယ်။ UEFA တာဝန်ရှိသူတွေကတော့လာမယ့်နေ့တွေမှာလည်းချန်ပီယံလိပ်ပြိုင်ပွဲတွေကိုပြန်လဲစတင်ဖို့အတွက်ပြင်ဆင်နေကြတာဖြစ်ပြီးအခုလက်ရှိမှာတော့ဘွန်ဒက်လီဂါပွဲစဉ်တွေဒါပြန်လဲစတင်နေတာဖြစ်ပြီးလက်ရှိကျန်နေတဲ့အင်္ဂလန်ပရီးမီယား
UEFA Champions League ပွဲတွေကတော့နောက်ဆုံးထားရတာလည်းဖြစ်ပါတယ်။ဒါပေမဲ့လို့အကယ်၍ UEFA Champions League ပြိုင်ပွဲတွေဒါပြန်လဲစတင်ဖြစ်ခဲ့ပါကနေမာအနေနဲ့တော့၎င်းတို့ PSG တင်းကတော့ Champions League ပြိုင်ပွဲတွေကိုကစားဖို့အတွက်အဆင်သင့်ဖြစ်နေပြီဆိုပြီးတော့ဆိုခဲ့တာလည်းဖြစ်ပါတယ်။မြန်မာကတော့ကိုရိုနာဗိုင်းရဲ့အခြေအနေတွေဒီမှာစတေးဟုံးနေနေရတဲ့ကာလတွင်၎င်းကပုံမှန်တက်ပို့ပြီးတော့လေ့ကျင့်ခန်းတွေပြုလုပ်နေကြောင်းနဲ့ ပြင်သစ်လီဂူကိုကစားဖို့လိုအပ်ချက်မရှိတော့ကြောင်းလာမယ့်ဘောလုံးပွဲတွေမှာတော့ချန်ပီယံလိပြိုင်ပွဲတွေကိုအားထည့်ကစားသွားနိုင်မှုတွေကြိုးစားနေတာဖြစ်တယ်လို့လည်းပြောဆိုခဲ့တာပါ။သို့ပေမဲ့လည်းပြီးခဲ့တဲ့နေ့တွေကတော့ UEFA တာဝန်ရှိသူတွေကတော့ပြင်သစ်လီဂူပွဲစဉ်တွေကိုပြန်လဲရုပ်သိမ်းပြီးတော့ PSG တင်းကိုစုဖလားပေးလိုက်ကြတာကြောင့်ချန်ပီယံလိပြိုင်ပွဲတွေ PSG တင်းကရှင်ပြိုင်ပွဲကတခြားအသင်းတွေထက်ပုံမှန်နားရက်တွေရထားတယ်လို့ဖြစ်နေတာကြောင်းဒါမဲ့ဘောလုံးရာသီမှာတော့ PSG အသင်းတွေနဲ့ပွဲအပိုတွေကစားရဖို့ရှိနေတယ်လို့တော့သတင်းတွေမှာဖော်ပြထားပါတယ်။ နောက်တဲ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့မန်ချက်စတာစီးတီးတင်းရဲ့ကွင်းလယ်ကစားသမားဖြစ်သူဒေးဗစ်ဆီဘာကတော့မန်ချက်စတာစီးတီးတင်းနဲ့တူကာလာတို့စာချုပ်တည်တံထပ်မံချုပ်ဆိုမယ်လို့ပြောဆိုခဲ့တဲ့သတင်းမှာ
코로나 바이러스 프리미어리그 볼롱부진이야 쉬자인 타자야를 장 사자마의 사적가로 볼롱부리 맥자야 김아베 존라 동세제니 마로 만시디딘에르 공송 야보 시니바레 데비시바고 코이보드르르강의 스페인 글래디니리담가 데비베칸의 인터마이애미 팀가레 아메리칸 레이디비데 MLS 레이디고 코이보드에 주자라바레 데미라드린자의 포비아제야로 데비시바가로 만체스터 시티딘에르 샤디 코네리 칼라로 사적드란 투도아보 묘린이라 피데르로 표표 타바레 만체스터 시티딘가로 라메 보롱부리 변레 사틴 비가루시노 프리미어리그 변보리담가 챔피언리그 네 FA 갭 변보리다 변레 사틴 나고 시니 디라장 데비시바 아니네 라메 프리미어리그 보롱부진이 공티 만시티딘네 사적드란 탐만 투도아보 드에 이외 타레로레 표표 타바레 어데 33네 유에 시니 비비데 데비시바고로 2010쿠니마 발렌시아 딘가니 빵 26단네 만체스터 시티딘가 코유케라레 피바레 2019年マンチェスターシティ戦を優勝し、ラゲビナマロデビスシバーがロマンチェスターシティ戦でプレミアリーグプラ4チェーンFA クラス2チェーンでレイカー4チェーンでスクーターネゲレクサンマレーフィバレ。マンチェスターシティ戦でロポエボンリアナセリボディグザピダビ、クナセリゴドゥンアテヤ3000コナゴディファンディピタバレ。カバプラデジェイナムがユーロピアンチャンピオンカップ2チェーンバーウェンスクーターネゲレデビスシバーがロ ပြီးခဲ့တဲ့နှစ်တည်းကလကောင်းကိုခေါ်ယူဖို့အတွက်ဥရောပအသင်းကြီးကကြိုးစားခဲ့ကြပြီးမဲ့ကစားသမားကတော့အသင်းပြောင်းလို့စိတ်မရှိဘဲမန်ချက်စတာစီးတီးတင်မှာပဲပြေးဆက်ကစားခဲ့တာလေးဖြစ်ပါတယ်။ဒါကြောင့်လာမယ့်ဂျွန်လာ30ရက်နေ့မှာပဲမန်ချက်စတာစီးတီးတင်ရဲ့သူစာချုပ်တည်တံကုံဆုံးနှုန်းနဲ့ဒေးဗစ်စီဘာကတော့မန်ချက်စတာစီးတီးတင်ရဲ့အပြောင်းအရွှေ့တာဝန်ရှိသူတွေနဲ့ညီနိုင်ပြီးနောက